းကြီးလုံးပါခင်ဗျာမိတ်ဒီလောက်မှာနေပါတယ်အဲ့တော့ဒီဓာတ်ပုံလေးတွေနဲ့ဟောင်းလေးတွေပြတာတဲ့နေရာမှာမမျောလင်းမင်းနဲ့ထုတ်ပေါ်ပြတာဝင်ရတဲ့အတွက်အင်မတန်မှကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ပြမယ်ဓာတ်ပုံများကိုလည်းကြည့်ရှုမျှဝေခံစားပြီးတော့တကယ်ချင်းအပေါင်းအသင်းမိတ်ဆွေများကျေနွရပါသည်ကြွမ်းပြေကြပါလေလို့သူ့မကောင်တောင်းပါတယ်ခင်ဗျာကျွန်တော်ဒီပုံလေးပါဒီပုံလေးကကျွန်တော်တို့5,661ပြည်ဦးလွင်ထောက်ပို့ပန်းချာမှာရိုက်တဲ့ပုံမှာအာဒီချိန်မှာကျွန်တော်တို့ပြည်ဦးလွင်ကံမှာလောအပ်ပင်းရင်ကြောက်တုံးပေါ်မှာထိုင်ပြီးတော့ဇာတိဥရုနဲ့ပတ်ဝန်းကျင်အခြေအနေကြည့်ပြီးတော့နှင်းနေကြနေတဲ့အချိန်မှာကျွန်တော်ရိုက်ထားတာပါအဲ့တော့ဒီမှာကျွန်တော်ရိုက်တဲ့ပုံလေးရန်တော်မှာဒီကကျွန်တော်ကထောက်ပို့ပန်းချာဆိုတဲ့အမည်နာမှာဘုံသိမ့်ပေါ်လက်ထက်ဒီပညာစီပင်ဖွံ့ဖြိုးရေးအတွက်ဒီကံနေတူးရတဲ့ခါမှာလည်းကျွန်တော်တို့ပါပါတယ်။အာကျွန်တော်ကလည်းအဲ့ဒီလိုမှ1960တခုချင်း60ခုနှစ်ဝန်းကျင်မှာမိတ္တိလာထောက်ဖို့ဟာပြည်ဦးလွင်ထောက်ဖို့တက်ကိုရောက်တော့ဒီကံထဲမှာကျွန်တော်တို့စီပင်ဖွံ့ဖြိုးရေးပန်းပေါင်းစုံကိုကျွန်တော်စိုက်ရပါတယ်။စိုက်တဲ့အခါကျတော့ကျွန်တော်တို့ကဘာလုပ်လဲဆိုတော့ပြည်ဦးလွင်တမျိုးလုံချဲဒီပန်းမင်းနေစိုက်တဲ့ခါမှာကျွန်တော်တို့လောကဒါနကံတာယာရေးမြို့တာယာရေးလုပ်တဲ့ခါမှာပါဝင်ဆောင်ရတဲ့ရှုခင်းလေးတွေကိုအမှတ်တရနေဒီပုံလေးကိုကျွန်တော်ရိုက်ထားခြင်းဖြစ်ပါတယ်ဒါကျွန်တော်1960ခုနှစ်6လပိုင်းကပါ